Hello မင်္ဂလာပါရှင်အခု Microsoft Word ထဲမှာပေါ့နော်ဒီစာရွက်ကို A4 တဝက်ချိုးနဲ့စာအုပ်ပုံစံမျိုးလေးတွေကို print ထုတ်ခြင်းနဲ့စာအုပ်ပုံစံလေးဖန်တီးခြင်းနဲ့ဆိုရင်ပေါ့နော်ခဏခဏမေးကြတယ်ဒီမှာတစ်ခါလေးပဲရှင်းပြလိုက်မယ်အခုလိုမျိုးဒီ A4 စာရွက်တဝက်ချိုးနဲ့စာအုပ်ပုံစံဖန်တီးရမယ်ဆိုရင်စာရီဥပမာစာခေါ်လိုက်မယ်ပေါ့နော် equal I and run နဲ့ပဲခေါ်လိုက်မယ်အဲ့တော့စာမျက်နှာ6မျက်နှာခေါ်လိုက်တယ်ပေါ့နော်စာမျက်နှာ6မျက်နှာဆိုရင်ဒီစာမျက်နှာ6မျက်နှာကိုတရွက် A4 တရွက်ကိုတဝက်ချိုးစီဖန်တီးမယ်တဝက်ချိုးစီဖန်တီးဖို့ရအတွက်သူ့ကို margin တို့ပြီးတော့စာရွက်အမျိုးအစားရဲ့သူရဲ့စာရွက်ပုံစံလေးရဲ့ယူရမယ်ပေါ့နော်အဲ့လိုမျိုးတွေတော့ပြီးပြင်ဆင်ဖို့ရအတွက်ဘယ်တွေကနေတော့မှလဲဆိုကြတော့ task bar ပေါ်မှာ layout တက်ရှိတယ် layout တက်ကိုပေါ်လိုက်ပါ layout တက်တွေကနေပြီးတော့ page setter group ထဲမှာ margin ရှိမယ် orientation ရှိမယ် size ရှိမယ်ပေါ့နော်အဲ့တော့ margin မှာဆိုရင်အခုဥပမာတော့ top border left right အားလုံးကို wifi စီထားမယ် wifi စီထားပြီးသွားပြီဆိုတာ ਨੇ ဒီမှာ orientation ဆိုတာကကိုက print ထုတ်တဲ့အချိန်မှာစာရွက်ကိုဒီလိုအရှည်လိုက်လေးထားခြင်းမလားသို့မဟုတ်အလျားလိုက်ထားခြင်းမလားအခုကကြာစာရွက်ကိုတဝက်ချိုး A4 တဝက်ချိုးဖြစ်မှာဖြစ်တဲ့အတွက်တဝက်ချိုးဖန်တီးမှာဖြစ်တဲ့အတွက် landscape ကိုယူမယ် landscape လို့ယူပြီးပြီဆိုတာနဲ့သူကိုစာရွက်အမျိုးအစား A4 နဲ့ထုံးမလား legal နဲ့ထုံးမလားပေါ့နော်များသောအားဖြင့်ရုံသုံးနေတာများသောအားဖြင့် A4 legal ပဲသုံးတာဖြစ်တဲ့အတွက်အခု A4 တဝက်ချိုးဖန်တီးမယ်ပေါ့နော် A4 စာရွက်အမျိုးအစားလည်းယူပြီးသွားပြီအဲ့တော့ landscape နဲ့ပြောင်းပြီးသွားရင် margin လည်းပြီးသွားရင်အဲ့တော့ဘယ်မှာသွားပြီးတော့ပြင်မှာလဲဆိုကြတော့အခု page set တဲ့ group ထဲမှာရှိတဲ့ right arrow လေးကိုတစ်ချက်နှိပ်မယ် page set တဲ့ arrow လေးကိုနှိပ်မယ်နှိပ်ပြီးသွားပြီဆိုတာနဲ့ဒီအောက်ဆုံးမှာ preview ကိုကြည့်လိုက်ဒါ A4 ပဲ A4 ကို landscape ဒီမှာ landscape ရွေးထားလို့ portrait ကိုရွေးမယ်ဆိုရင်ဒီမှာဒါမှမဟုတ်အရှည်လေးဖြစ်နေမယ်ဒါပေမဲ့အခုကကြတော့ landscape ကိုထားမယ်ပေါ့နော်landscape ထားပြပါပြီထားပြီးပြီဆိုရင်ဘယ်ကိုဆက်သွားမှာလဲဆိုတော့ page ထဲမှာဒီပဲ page ထဲက normal ရဲ့ download နှိပ်မယ်ပြီးတော့ကြတော့ post 4ကိုနှိပ်မယ် post 4ကိုရွေးပြီးသွားပြီဆိုတာနဲ့သူ့ရဲ့အောက်မှာကြာလာတဲ့ box ထဲမှာ all လို့ပဲရွေးမယ်ဒီမှာ all လို့ရွေးပြီးသားအဲ့တော့ all လို့ရွေးပြီးသွားပြီဆိုရင် okay လို့ပြင်လိုက်ကြာလာတဲ့ဒီ box ထဲမှာ ignore ပဲပေး ignore face ကကြာအဲ့ဟာပုံစံဖြစ်သွားမှာအခု ignore ပဲပေးမယ်ignore ပြပြီးသွားပြီဆိုတာနဲ့အခုဒီဟာကကြတော့ A4 တဝက်ချိုးလေးဖြစ်သွားပြီဘယ်မှာတော့ကြည့်လို့ရလဲဆိုတော့ file လေးကနေပြီးတော့ print ကိုထည့်ကြည့်မယ် print ကိုနှိပ်လိုက်တာနဲ့ဒါ A4 ပဲ A4 မှာဒါကပထမတစ်ရွက်ပထမတစ်ချက်ဒါကကြတော့ဒုတိယတစ်ချက်ဒါ A4 တစ်ရွက်ကိုမှတစ်ချက်စီဖြစ်သွားပြီဒါမှဆိုရင် A4 တစ်ရွက်ကိုတစ်ချက်စီဖြစ်သွားတယ်အဲ့တော့ဒီ A4 ဟိုမှာတဝက်ချိုးထားတဲ့ဟာလေးကို page number ထည့်ချင်တာစာမျက်နှာနံပါတ်လေးထည့်တော့မယ်ဆိုရင်ဘယ်ထဲမှာသွားမလဲဆို A7 ထဲမှာသွားမယ် A7 ထဲမှာဆိုရင်စာမျက်နှာနံပါတ်ထည့်တယ်ဆို header folder ထည့်တယ်လို့ပြောချင်တယ် header folder ဆိုတာကြတော့web ကိုဒီ Microsoft Word ကိုအခြေခံတည်တဲ့သူတွေက header folder ထည့်နေပြီးတော့တည်တယ်ပေါ့နော်အခု header folder ဒီ header ဆိုရင်စာမျက်နှာရဲ့အပေါ်ထိပ်ဆုံးမှာ page number တွေထည့်မယ် folder ဆိုရင်စာမျက်နှာရဲ့အောက်ဆုံးမှာ page number တွေထည့်မယ်ပေါ့နော်တကယ်လို့ header folder ကနေမသွားချင်ဘူးဆိုရင်ဒီမှာ header folder group ထဲမှာရှိတဲ့ page number ကိုတစ်ခါတည်းတန်းပြီးရွေးလိုက်ရွေးပြီးသွားပြီဆိုရင်အဲ့ဒီကဒီမှာပေါ်လာတယ် toss of face ဆိုတာကြာစာမျက်နှာရဲ့အပေါ်ထိပ်ဆုံးကစာမျက်နှာနံပါတ်ထည့်မလားအဲ့အပေါ်ထိပ်ဆုံးမှာဘယ်အချမ်းကိုထည့်မလားအလယ်မှာထည့်မလားညာဘက်မှာထည့်မလားပေါ့နော်သို့မဟုတ်စာမျက်နှာရဲ့အောက်ခြေမှာပဲ page number ထည့်ချင်တယ်ဆိုရင်စာမျက်နှာရဲ့အောက်ခြေမှာဘယ်အချမ်းကိုထည့်မလားအလယ်မှာထည့်မလားညာဘက်မှာထည့်မလားပေါ့နော်အခုတော့စာမျက်နှာရဲ့အောက်ခြေ folder ပေါ့နော် folder page ထဲမှာအလေကောင်ဟာဒီကိုစင်တာလေးကိုရွေးလိုက်ပြီရွေးပြီးသွားပြီဆိုရင်ဒီမှာနံပါတ်တွေထည့်ပြီးပါတယ်စာမျက်နှာတိုင်းကို face number တွေထည့်ပြီးပါတယ်ထည့်ပြီးပြီဆိုရင် header folder ရဲ့ကနေပြန်ထွက်ရမှာ
ဘာလို့ဆိုခုလက်ရှိ active ဖြစ်နေတာ Hera Pura မှာ active ဖြစ်နေတာဒီ Hera Pura ကြီး active ဖြစ်နေတာဖြစ်တဲ့အတွက်သူတွေကနေပြီးထွက်ဖို့ရန်အတွက်ကဒီမှာ close Hera Pura ဆိုတာလေးရှိတယ်သို့မဟုတ်ဒီစာမျက်နှာကြီးပေါ်မှာနှစ်ချက်နဲ့ကိုကစာရီထဲမှာကိုဆိုစာရီရကြတော့ဒီမှာမိတ်လေးဖြစ်နေတဲ့အတွက်စာရီကို active မဖြစ်ဘူး Hera Pura ထဲမှာဝင်ထားပြီးဆိုစာရီရိုက်လို့မရဘူးစာရီပြင်ဆင်ဖို့မရှိဘူး Hera Pura ပဲပြင်လို့ရတယ်အဲ့တော့စာရီထဲမှာစာရီရိုက်နေရဲဆို Hera Pura ကိုပြင်ဆင်မရှိဘူးသူတို့နှစ်ခုတစ်ပြိုင်တည်းလုပ်လို့မရဘူးပေါ့နော်အဲ့တော့ကို Hera Pura တွေကနေထွက်တော့မယ်ဆိုရင် close Hera Pura သို့မဟုတ်ဒီစာရွက်ပေါ်မှာ double click နှစ်ချက်စတိုက်နှိပ်ပြီးတော့ထွက်တာ ਨੇ ဒီ close Hera Pura နှိပ်တာ ਨੇ အတူတူပဲဒါဆိုရင် Hera Pura ပေါက်ကြီးကိုပိတ်လိုက်ပြီဖြစ်တယ်ဒီမှာပေါ်ဘက်မှာကြည့်လိုက် Hera Pura သူ့ပေါက်ကြီးမရှိတော့နော်မရှိတော့ဘူးဆိုတော့အဲ့တော့ကိုက print preview ကိုသွားကြည့်မယ် print preview ကိုသွားကြည့်မယ်ဆိုတော့ကြတော့အခုဒီဟာ page number တွေထက်လာတက်လာမထည့်မိဘူးလားပြချင်တယ်ဆိုရင်ဒီမှာ print ကိုသွားကြည့်လိုက်ခြင်းမှာဒါ A4 ကိုတော့ဝချိုးမှာပထမစာမျက်နှာ1ဒုတိယစာမျက်နှာ2အဲ့လိုမျိုးလေးပေါ့နော်ဒါကကြတော့ A4 စာရွက်ထဲမှာတဝက်ချိုးဖန်တီးပြီးတော့ကြတော့အဲ့ဒီနံပါတ်တဝက်ချိုးထားတဲ့ A4 တဝက်ချိုးတွေကိုစာမျက်နှာတက်တဲ့နေ့ပေါ့နော်အားလုံးစံပြေးကြပါစေရှင်